လုံးပဲမင်္ဂလာပါရှင်မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့အရင်ဒေါ်လာ10ဘီလီယံအမြတ်ဒေါ်လာ8ဘီလီယံနဲ့ MicroStrategy ရဲ့ Bitcoin တွေဆိုတဲ့သတင်းနဲ့အတူစီးတက်မှာဘူတန်အစိုးရရဲ့ Bitcoin တွေထုတ်ရောင်းခံရတော့မှလားဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာကတော့စီစဉ်တင်ဆက်သူကီကီပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့အရင်ဒေါ်လာ10ဘီလီယံအမြတ်ဒေါ်လာ8ဘီလီယံနဲ့ MicroStrategy ရဲ့ Bitcoin တွေဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ MicroStrategy ဟာ Bitcoin တွေထပ်ဝယ်ဖို့အတွက်ဒေါ်လာ42ဘီလီယံအထိသုံးစွဲသွားဖို့ကြေညာလိုက်ပြန်ပါပြီ။လက်ရှိမှာ Bitcoin အများဆုံးပိုင်ဆိုင်ထားတဲ့အဖွဲ့အစည်းအဖြစ်ရည်တည်နေနိုင်ပေမဲ့ Bitcoin တွေထပ်ဝယ်နေအောင်မဲ့အကြောင်းအတည်ပြုလိုက်တာဖြစ်တယ်လို့နောက်3နှစ်အတွင်းမှာ Bitcoin ဝယ်ဖို့အတွက်ဒေါ်လာ42ဘီလီယံအထိသုံးစွဲသွားမှာဖြစ်ကြောင်းကြေညာလာတာပါ။2024ခုနှစ်တတိယ3လပတ်အတွင်းမှာတည်းမဲ့ MicroStrategy ဟာ Bitcoin ပိုင်ဆိုင်မှုရာခိုင်နှုန်း17%အထိတိုးမြင့်လာခဲ့တာဖြစ်တယ်လို့2,5220 BTC အထိပိုင်ဆိုင်နေပါပြီ။ MicroStrategy ပိုင်2,5220 BTC ရဲ့တန်ဖိုးဟာဒေါ်လာ18ဘီလီယံကျော်အထိရှိနေတယ်လို့အမြတ်ဟာလည်းဒေါ်လာ8ဘီလီယံကျော်အထိရှိနေပါတယ်။ MicroStrategy လိုမျိုးအဖွဲ့အစည်းလက်အောက်မှာပဲရှိနေတဲ့ Bitcoin တွေဟာဈေးကွက်အတွက်အန်တီရတော့များပါတယ်။သူတို့ထုတ်ရောင်းမယ်ဆိုတာနဲ့ဈေးတွေအလိုလိုထိုးကြနိုင်ပြီးတော့သူတို့ကရောဘာလို့ထုတ်ရောင်းတာလဲ။ Bitcoin ကအခြေအနေမကောင်းတော့ဘူးလားစသဖြင့် FUD တွေများလာတဲ့အခါမှာအယောင်းပေါ်အယောင်းဆင်းပြီးဈေးတွေထိုးကြနိုင်ခြင်းရှိပါတယ်။ဒါပေမဲ့လည်းအခုအချိန်မှာတော့ဒီလိုအဖွဲ့အစည်းကြီးတွေရဲ့ဆွဲတင်အားနဲ့ပဲဈေးကတက်နေတာဖြစ်ပြီးအောက်တိုဘာဟာအီရန်ရဲ့ဒုံးကျည်တွေကြားကနေပဲတကယ်ကိုအောက်တိုဘာဖြစ်ခဲ့ပါပြီ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဈေးအတက်မှာဘူတန်အစိုးရရဲ့ Bitcoin တွေထုတ်ရောင်းခံရတော့မှလားဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဘူတန်အစိုးရဟာသူတို့ရဲ့ Bitcoin တွေကို Finance ကိုထိုးယူသွားကြောင်း Blockchain data တွေအရာတွေ့ရပါတယ်။2019ခုနှစ်မှာတည်းကနိုင်ငံတော်စီမံကိန်းတစ်ခုအဖြစ် Bitcoin တွေဒူးနေခဲ့တဲ့ဘူတန်အစိုးရဟာ Bitcoin ဈေးဒေါ်လာ 71k ရောက်သွားချိန်မှာနိုင်ငံပိုင် wallet ထဲကနေဒေါ်လာ66 million ပို့ Bitcoin တွေကိုFinance တွေကိုရွှေ့ပြောင်းလိုက်တာဖြစ်ပြီးထုတ်ရောင်းဖို့လို့ယူဆရပါတယ်။ဘူတန်အစိုးရရဲ့ wallet တွေထဲမှာဒေါ်လာ886 million ပို့ Bitcoin တွေကျန်နေသေးတာကြောင့်တက်ဈေးနဲ့အမြတ်ယူမယ်ဆိုရင်နောက်ထပ်ရောင်းအားတွေထပ်တွေ့လာနိုင်ပါသေးတယ်။ဒါပေမဲ့လည်းဘူတန်အစိုးရဟာဂျာမနီအစိုးရလိုတော့ online ကျင်းလိုက်ထုတ်ရောင်းမဲ့ပုံမဟုတ်ပဲဖြည်းဖြည်းချင်းသာမြင်ပြီးအမြတ်ယူသွားနိုင်ပါတယ်။နောက်တစ်ချက်ကတော့ဘူတန်အစိုးရရဲ့ Bitcoin reserve တွေဟာနိုင်ငံ GDP ရဲ့26.9%အထိရှိနေတာကြောင့်အကုန်ထုတ်ရောင်းတာမျိုးဖြစ်ဖို့နေပါတယ်။အခုလက်ရှိမှာလည်းဘူတန်အစိုးရဟာ Bitcoin နဲ့ပူးပေါင်းပြီး Bitcoin mining တွေတရားဝင်တိုးချဲ့လုပ်ကိုင်နေတယ်လို့ Bitcoin mining ကရတဲ့အကျိုးအမြတ်တွေကနေနိုင်ငံဝန်ထမ်းတွေကိုလစာ90%အထိတိုးပေးနိုင်ခဲ့ကြောင်းလည်းဒေတာရင်းသတင်းဌာနတစ်ခုအဆိုအရသိရပါတယ်။ဒါကတော့မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။